ွင်စေလာတာဇဲဝဲဝိထုလေးရဲ့အပိုင်း၁၁နဲ့တူပြန်လည်ကြိုဆိုလိုက်ပါတယ်ရှင်အော်ဟိုရခင်ခါများကဗရောက်ဖူးငုံလေးများကိုအိပ်ပျော်နေသောအလားတရားလေးများဟုကျွန်တော်တင်စားခဲ့သည်ငွေလိုက်ရကိုတော့ချော်နိုးလေသူအဖြစ်ပမာနှိုင်းခဲ့သည်ယခုတော့ကျွန်တော်ရင်သွေးမှာလဲကြပြတီးဟူသောအလားတရားလေးတွေနှင့်ချစ်ချင်းမြတ်တံငွေရောင်တို့တုံနိုးလာတော့သူတို့လေးတွေလည်းပွင့်နိုးလာရသည်ဦးကြီးမောင်တို့၏မဂဇင်းတွင်ကျွန်တော်၏ကြပြလေးများသည်တလာချားဆိုသလိုပပလာသည်အစမှာတော့အဲဒီတအကြိုက်ကိုလိုက်ပြီးလေးချိုးပုံစံနှင့်ကျွန်တော်ဆက်သည်တခါတရံကွန်ပြီးဖိုးဝစီရာတို့၏မာရန်ပုံစံကိုခင်မီယံပြုပြင်ပြီးသုံးသည်နောက်တော့ပုံစံကိုဂယုမဆိုင်တော့ပဲရင်းနှစ်လက်မှာတွေ့တကယ်သူရေးသည်နှင်းလေးတွေဝေသောနတော်လာတွင်မဂဇင်း၌ကျွန်တော်ဤဝေလာမင်းဤသစ္စာရှင်ဟူသောကြပြပါလာသည်လေးလုံးစသည့်ကြပြလေးကိုတော့မမဝေကိုကျွန်တော်ကဗရောက်ပင်ရိတ်မှပြခဲ့သည်ပန်းနိုင်အိမ်မက်နေကုန်မက်သည်ညနေတပင်လှမစင်လိုနှင်းလင်ဖြူဖြောက်တကားခောက်လဲမိုးတောက်ထီအောင်အိပ်ရက်သည်ကုမှုဒရာကျွန်ုပ်သာလျင်ညနာငယ်သောကျဲဤတော်မှတိမ်ကြောဆန်သူပန်းချစ်သူကိုလူတူစိတ်သုံးညာနဲ့တုံးမှာအပြောင်းပွင့်နှင့်ကြိုပါ၏။အော်လာွယ်တော်ညနှမပဲစီရောက်ခဲ့ပြီနီ။နာဤပြန်ညာညာပေါင်းရင့်ရှိမောင်တီပိမ့်ပိမ့်တန်းရင်လုံးလုံးတကွန်တောက်ရှူအာယုံကိုစီချစ်ဦးသူကိုဆောင်းမမီမမဝေသည်ကြပြလေးကိုအချိန်ကြာစွာဖတ်နေ၏အထက်ထက်ဖတ်နေဟန်တူ၏ဒီကြပြကိုကြိုက်ရလားဟင်မမဝေကြိုက်တာပေါ့မမဝေကမင်းကြပြလေးကိုအကုန်ကြိုက်တာပဲဟောဒီကြပြလေးရဲ့ဟန်ကတစ်မျိုးမင်းတာဝိုးရဲ့ကြပြားတွေဖတ်ဘူးလားဟွန်းမမဝေဒီကြပြားလေးကတာဝိုးဆန်တယ်မင်းကြံကြံဖန်ဖန်မြင်တတ်တယ်ကြံကြံဖန်ဖန်လည်းတွေးတတ်တယ်အင်းလေမင်းရှိစအောင်မြုံမှာပဲဒါထက်မင်းဝတ္ထုတွေပါရောမရတော့ဘူးလားရေးတော့ရေးတာပဲမမဝေပို့လဲပို့လိုက်တာပဲဒါမှမဟုတ်အရေးမခံရဘူးသူတို့ကပြန်ပို့တာကြီးပဲဘာကြောင့်မရွေးဘူးဆိုတာကိုရှင်းမပြဘူးလားအဲ့လိုတော့လဲရှင်းမပြကြဘူးအင်းပေါ့လေသူတို့ကဖက်ရတဲ့စာမူတွေကလည်းအများကြီးပေးရတာတွေကလည်းအများကြီးပေးရသည်မယ်ရှင်းပြနိုင်ကြမလဲဒီလိုလုပ်လေအပေခံထားတဲ့ဆောင်မူတွေကိုမမဝေကိုပေးဖန်နော်မမဝေဝေဖန်ပေးမယ်ဟင်ဟုတ်ပါရဲ့အဲ့ဒါကျွန်တော်အကြံမရဘူးဟုတ်တယ်မမဝေဝေဖန်ပေးနော်ကျွန်တော်ပေးဖန်မယ်ကျွန်တော်ဒီထိုနေ့ညနေတွင်ကျွန်တော်၏အပေခံဝိတုစာမူလေးများကိုမမဝေ၏လက်ထဲအလိုက်၏။၃ရက်ခန့်ကြာသော
စနေနေ့နေ့လယ်တွင်မမဝေသည်ကျွန်တော်တို့အိမ်ဘက်သို့ကူလာသည်မမဝေ၏လက်တွင်၌ကျွန်တော်စာမူလေးများလည်းပါသည်စာအုပ်နှစ်အုပ်လည်းပါလာ၏စနေနေ့ဖြစ်သောကြောင့်ဦးလေးကခေါင်းရိုက်သွားပြီးအတော်ကသာစီးကြုံမေး၏စာအုပ်တွေနဲ့ဝေဝေဘာလုပ်မလို့လဲ哦မောင်လေးလိုင်ကိုစာသင်ပေးမလို့အေးအေးကောင်းတယ်ကောင်းတယ်ဒီကောင်ဒီနေ့တက္ကသိုလ်ဝင်စာမေးပွဲဖြေရမှာကျွန်တော်တို့အိမ်မှာစာကြည့်ကန်းကကျဲဝန်းသည်တည်တည်တန့်တန့်လွတ်လွတ်လပ်လပ်လဲရှိ၏စပွဲနိုင်ထိုင်မိကြတော့အခါမမဝေကတူတူကြည့်ရဲ့သည်မူသားမပါလင်္ကာမချောတဲ့တတော်မေးတော့စာသင်ပေးမလို့ဆိုလှိမ့်လိုက်ရတာပဲအင်းလေတကယ်တော့ဒါလည်းစာသင်တာပဲဟာရှင်းတော့ဏီရန်ပြိုးပြီးနောက်မမဝေသည်လုပ်ငန်းစာတော်ဤမောင်လေးနိုင်ကဝိထုရရေးတာတော့ဟုတ်ပါရဲ့ဝိထုရင်းဤအတတ်ပညာရောစီးပို့ဘူးလားဟွန်းဒီလိုပဲရေးတာပဲအခြားစာရေးဆရာတွေရဲ့ဝိထုတွေဖတ်ပြီးတော့ကိုယ်လည်းစမ်းရေးကြည့်ဒီလိုမဟုတ်လားဟုတ်ကဲ့တခြားစာရေးဆရာတွေရဲ့ဝိထုကိုဖတ်တော့လဲဇက်လန်းဇက်ကွက်ဖွဲ့ယူပုံဇက်ကောင်တွေကိုကင်တွေသုံးပုံအတွေးခေါ်ကိုပေးပုံထုံထားတာလေးတွေဖြေးပုံလိတ်ထားတာလေးတွေဖြန့်ပုံအဲ့ဒါလေးတွေရောတရုတ်ခွဲကြည့်ဘူးလားဟာဟင်းအင်းဒီလိုပဲဖတ်တာပဲကောင်းရင်ကြိုက်လိုက်ဟွာလေးဒီဟာလေးတော့အတုခိုးထားလိုက်အဲ့လောက်တော့လောက်တာပဲဝတ္ထုကောင်းကောင်းရေးတက်ချင်ရင်ဝတ္ထုကောင်းတွေကိုမြင်းများဖတ်ပေးရမယ်အဲ့ဒါကတော့မလွဲမသွေလောက်ရမှာပဲဒါပေမဲ့တိထားအပ်တဲ့အခြေခံအင်္ဂါရက်တွေနဲ့နီးစနစ်တွေလည်းရှိတယ်အမဝေပြောပြမယ်အမဝေဒီနင်နာလေးကိုတီတီထားပြီးလေးနဲ့တော့အတွင်ကိုဆောင်းလိုက်၏လေးလိုက်ပုံမြင်တွေရောဝိထုတွေရောဖတ်ဖူးမှာပေါ့မမဝင်မေးမယ်ပုံမြင်တဲ့ဝိထုဘာကွာချသလဲပုံမြင်တဲ့ဝိထုဘာကွာချလဲဟိုရင်တိတလိုလိုပဲပြောတော့မပြောတတ်ဘူးလင်္ကာကြီးတွေပြဇက်တွေလိုပဲပုံမြင်ဆိုတာကစာပေသမိုင်းဦးကလေးကပေါ်လာတာ။နောက်ဘဲလို့ခေါ်တဲ့ဝိထုကတော့ခရစ်နှစ်1300တဝိုင်းလောက်ကြာမှစတင်ပေါ်လာတာ။တစ္ဆန်သောစာပေပုံစံတစ်ခုပေါ့ကွယ်။ဝိထုဟာဝိထုဖြစ်လာဖို့ပထမဆုံးလိုအပ်ချက်ကအင်္ဂလိပ်လိုbelievableness လို့ခေါ်တဲ့ယုံကြည်ဝဲရှိခြင်းအင်္ဂါနဲ့ပြည့်စုံရတယ်။ယုံကြည်ဝဲရှိခြင်းဆိုတာကဝတ္ထုတွေကအဖြစ်ဖြတ်တွေကိုဖတ်နေတော့မှဖတ်သူကဒီလောကတနေရာမှာတကယ်ဖြစ်နေတယ်လို့ထင်မှတ်နိုင်စေရမယ်။မဖြစ်နိုင်တဲ့အကြောင်းတွေကိုရေးပြနေအောင်ဖတ်နေစဉ်အတွင်းမှာတကယ်ဖြစ်နေတယ်လို့ထင်မှတ်လာနိုင်စေရမယ်။ဥပမာရိုက်ဂါဟက်ကဲ့ရဲ့ဝိထုမျိုးတွေပေါ့မင်းဖတ်ဖူးတယ်မလားဟုတ်ကဲ့ဆရာကြီးရွှေဦးတောင်တို့ဆရာကြီးတကုံရွှေများတို့ဘာသာပြန်တာကျွန်တော်ဖတ်ဖူးပါတယ်ပုံမြင်မှာကဒီအင်္ဂါရှိဖို့မလိုရွှေယုံနဲ့ရွှေချားတက်ကြေရိတ်သွားလို့ရတယ်မြေခွေးကြီးကလူလိုစကားပြောခြင်းပြောရတယ်ဝိထုမှာတော့မရဘူးဝိထုမှာယုံကြည်ဝဲရှိခြင်းအင်္ဂါရအောင်စာရေးဆရာကတနည်းနဲ့မဟုတ်
တနည်း time space ဆိုတဲ့ကာလနဲ့ဒေတာကိုပြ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 ဖော်ပြပေးရတယ်တနည်းဆိုရရင်သမိုင်းနဲ့ပထဝီကိုလွတ်ထားလို့မရဘူးဟိုးရှိရှိတုန်းကရှင်မြင်းကြီးတပါးဆိုးဆန်တော့နာဂပူရတိုင်းပြည်ကြီးတွင်၌ဆိုရာမျိုးတွားလုံးလုံးမရဘူးမောင်လေးလိုင်ရဲ့ဝိထုလေးတွေမှာမမဝေအဲ့ရာမျိုးတွားတွေ့တယ်ဘဲမျိုးလဲဘဲရက်ကွက်လဲမပါတဲ့အခါမပါဘူးတခါတလေဘဲတုံးကဖြစ်ခဲ့တယ်ဆိုတာမပေါ်လွင်ဘူးဖျားစုအဟုတ်တကယ်ဖြစ်ခဲ့တာပါလို့စာရေးဆရာကအာပြော့ပြော့နဲ့ပြောတယ်လို့ဖြစ်နေတယ်ဟုတ်နေတော့ကြောင့်ကျွန်တော်ရင်းနေဤကာလနဲ့ဒေတာပေါ်ရမယ်ဆိုတာနဲ့ကာလနဲ့ဒေတာကိုမစီမဆိုင်တီးတီးတန့်တန့်ကြီးရှောက်ရေးပြလို့လည်းမဖြစ်သေးဘူးကာလနဲ့ဒေတာဟာဘဝပတ်ဝန်းကျင်ဖြစ်သွားမှပြီးပြည့်စုံတယ်ကာလနဲ့ဒေတာဖော်ပြမှုဟာဇက်ကောင်ရဲ့စိတ်တစားဘဝလူမှုဘဝတွေကိုဖော်ပြမှုနဲ့ဆက်နွယ်မှုကိုသိအရေးကြီးတယ်တဘာဝပန်ဝင်းကျင်ဖန်နီးမှုအောင်မြင်သွားရင်ဇက်ကောင်ရဲ့တန်တရာဟာထင်ရှားလာတယ်။ဇက်ကောင်ဟာဇက်ကောင်တန်တရာမှာကျင်လည်ခြင်းဇလန်းပဲဖြစ်တယ်။တနည်းပြောရရင်တိချားလွတ်လပ်သောဇလန်းရဲ့လို့မရှိဘူး။ဇက်ကောင်ဟာသူ့စရိုက်သူ့တလိသူ့စေတနာနဲ့အညီသူ့တန်တရာမှာသူ့ကျင်လည်ခြင်းကိုသာအမိအဖြစ်ဇလန်းလို့ခေါ်တာဇလန်းကိုပထမဇက်ကောင်ကိုဒုတိယလို့လိုက်ရင်ဝိထုကအသက်သေးသွားတတ်တယ်အဲ့ဒီအဖြစ်လဲမောင်လေးလိုက်ရင်ဝိထုတွေမှာတွေ့ရတာပဲဟာမမဝေးရဲ့ဒီလိုဆိုဝိထုရေးတာဘယ်လွယ်တော့လို့လဲလွယ်တော့အမှုပညာဖန်တီးမှုဆိုတာမမရှိပါမလဲမောင်လေးလိုက်အမှန်ကမမဝေကအကောင်းဆန်ချင်းသဘောကိုပြောပြနေတာပါကဘာကျော်စာရေးဆရာကြီးတွေနဲ့ကဘာကျော်ဝိထုကြီးတွေမှာတောင်မှဒီဆန်ချင်းကတကယ်တမ်းအပြည့်မရှိဘူးမမဝေကဝေဖန်ရေးအမြင်နဲ့သာပြောနေရတာတကယ်ကလွဲတယ်ဖန်နီးဖို့ကခက်တယ်ကျွန်တော်ဝိထုတွေမှာတခြားဘာပြည့်တွေ့သေးလဲမောင်လေးလိုင်ဝိထုတွေကဝိထုတို့လိုလိုဝိထုရှိလိုလိုလည်းဖြစ်နေတည်းဝိထုတို့ဆိုတာကဘဝတက်ကွက်ကိုလှစ်ခနဲလှက်လက်ပြတာမျိုးတချို့ဖြစ်တွေကလျက်ခဏလက်ပြမှာပဲလှတယ်လာမင်းကြီးထိန်ထိန်သာပြနေလှခြင်းမှလှတာဝိထုရှိဆိုတာကတရည်ပြီးတရည်လက်လက်ပြနေရမျိုးတနည်းဆိုရရင်ဝိထုရှိကသမိုင်းတစ်ခုပဲလူမှုသမိုင်းကြီးတွေကလူတယောက်သို့မဟုတ်လူတစုသို့မဟုတ်လူတန်းစားတရည်ရဲ့သမိုင်းတူတစ်ခုပဲပြီးတော့ကဘာပြောတာလဲပြီးတော့ကဆိုတာကျွန်တော်ဝိထုကအပြစ်တွေလေနောက်တစ်ပြက်ကတွေးခေါ်မြုံမြင်ရင်းအပိုင်းပဲမောင်လေးလိုင်ဝိထုတွေကတွေးခေါ်မြုံမြင်မှုတွေကမောင်လေးလိုင်ရဲ့ကိုယ်ပိုင်လို့ဖျက်သူကမယုံနိုင်ဘူးပေါ်ပင်ဖြစ်နေတဲ့နောက်တန်ရောင်လိုက်တယ်လို့ဖြစ်နေတယ်ဆန္ဒဒေါသဖျားမောဟအပေကြတာဆိုတဲ့လောကတာရာပြိုကဆုံးမစားကိုမောင်လေးလိုင်ရတလား